မှာကိုစီပါလာဆွဲလန်းကြည်စွာကြည်လင်လန်းဆန်းမှုကိုပေးစွာရုံနိုင်စရာကော်ဖီမှာတန်တန်ဆွဲချစ်ပမာစပယ်ရှယ်ကပီးလို့ပြောခြင်းလွန်ကြတာအပေါ်ရန်တူတာဘယ်လိုကွာတာပြောပြခဲ့တာသူလေးဆူမလာတာဘဝတသက်တာရှေ့ဆက်ကြမယ်ခရီးမှာအကောင်းဆုံးငါ special ရှေ့ဆက်ကြမယ်ခရီး special ခံစားကြည့်စမ်းချီရဲ့ရှေ့ဆက်ကြမယ်ခရီးမှာအကောင်းဆုံးငါ specialရှေ့ဆက်ကြမယ်ခရီး special ခံစားကြည့်စမ်းချီရဲ့လူတွေမှာကိုစီပါလာဆွဲလန်းကြည်စွာကြည်လင်လန်းဆန်းမှုကိုပေးစွမ်းတာရုံနိုင်စရာကော်ဖီမှာတန်တန်ဆွဲချစ်ပမာစပယ်ရှယ်ကပီးလို့ပြောခြင်းလွန်ကြတာအပေါ်ရန်တူတာဘယ်လိုကွာတာပြောပြခဲ့တာသူလေးဆူမလာတာဘဝတသက်တာရှေ့ဆက်ကြမယ်ခရီးမှာအကောင်းဆုံးငါ special ရှေ့ဆက်ကြမယ်ခရီး special ခံစားကြည့်စမ်းချီရဲ့